အားလုံးပဲမင်္ဂလာပါဒီကနေ့ပြောပြသွားပေးမယ်အကြောင်းအရာလေးကတော့ဓာတ်မီးကိုငရဲပေးတဲ့မိဘတကယ်ရှိသလားဆိုတဲ့ကောင်းစဉ်နဲ့တင်ပြပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာအခုတင်ပြပေးသွားမယ့်ဗီဒီယိုလေးကပညာပေးဗီဒီယိုလေးဖြစ်တဲ့အတွက်မိဘဘဝတို့ရောက်လာမယ်အနာဂတ်ညီငယ်ညီမငယ်များဆင်ခြင်နိုင်ရန်တင်ပေးလိုက်ခြင်းဖြစ်ပါတယ်ဘယ်လိုမိပလဲသိခြင်းဒီဗီဒီယိုလေးကိုအစအဆုံးကြည့်ရှုပေးပါလို့တိုက်တွန်းပါရစေဒါရမီကိုငရဲပေးတဲ့မိပဆိုတာ1အပြစ်တင်လွန်တဲ့မိပ2ဖက်လိုက်တာ3ဆဲဆိုလွန်တာ4ဒါရမီအိမ်ထောင်ကိုဆက်ဖက်တာ5ဒါရမီကိုပြောဆိုဆက်ဆံပုံမာတာ1အပြစ်တင်လို့နဲ့မိပါဒါကရုပ်ရှင်းပါတယ်ဘာလို့လို့အပြစ်တင်နေတာတနည်းဆိုရရင်လောဘကြီးမိတာပေါ့အတုံးမကြဘူးဆိုတဲ့ဘောင်ထဲတွတ်တွင်းတာဒါရမီကတကယ်အတုံးမကြတာလဲဖြစ်ချင်းဖြစ်မယ်ဒါပေမဲ့အတုံးမကြခြင်းကိုပဲဖောက်မြင်နေတာဒါကိုကြားရဖန်များလာတဲ့ခါဒေါသကမိပါကိုပြန်ခံပြောဖို့စတင်လာတယ်နှစ်ပက်လိုက်တာဒါရမီချင်းတို့ရင်ငှသမီးငယ်လေးငှသားကြီးနဲ့ပက်လိုက်ဆက်ဆံတာဒါကအရန်ဆိုးတယ်ပက်လိုက်တတ်တဲ့မိဘကိုပိုင်ဆိုင်တဲ့ဒါရမီတွေဟာမစည်းလုံးကြတာများတယ်မိဘကတွေးခွဲထားတာလေနေငှညံ့တယ်နေငှတော်တယ်ဆိုပြီးကရတိခွဲလိုက်တဲ့ကုံပစ္စည်းတွေဟာဘယ်တော့မှစေနှုံညှိမရကြတော့ဘူးပဲလိုက်မှုကမလေးစားမှုကိုအစပြုတယ်ပြီးရင်အချင်းချင်းမနာလို့စိတ်ကနေအမုန်းတရားပွားများတယ်ကလေးဘဝကလေးကအယုဆွဲတဲ့အမုန်းတရားကဘယ်တော့မှဖြောင့်မရဘူးမိဘရှေ့မှုဟန်ဆောင်ဆက်ဆံပြနေတာမိဘတည်ကြည့်ဒီမောင်နှမတွေဟာပတ်သက်စရာလောကကိုမရှိတော့တဲ့လူတွေအဖြစ်နေကြလိမ့်မယ်အချင်းချင်းကိုညီဖို့ဆိုတာကတော့ဟိုးအဝေးကြီးမှာပဲ3ဆဲဆိုလွန်းတာနေစဉ်အဆဲခံရတဲ့လူဆိုတာဒေါသများမယ်ထင်လားနဲမယ်ထင်လားပြန်များပြောမိရင်မိဘကိုခံပြောတယ်ငရဲကြီးမှဒုက္ခရောက်မှခွဲဖြစ်မှဆိုတဲ့ကျင်စာဆန်ဆန်စကားတွေကအယံဆိုးတာဒါဆိုနေစဉ်ဒါရမီကိုဆဲရည်နေတဲ့မိဘကတော့ငရဲမကြီးတတ်တော့ဘူးလားကောင်းကောင်းအမွန်ပြောပြီးခိုင်းလို့မရရင်မခိုင်းတင်ဘူးဆဲရည်ပြီးမှခိုင်းရတယ်ဆိုတာအတော်ကိုနေရမကြတာဒူပါလို့မလုပ်ချင်တာလဲဆိုတော့တော်တော်ကိုချိကရခဲ့တဲ့ကိစ္စပါဘာကိုမှမလုပ်ချင်တာလားဒူလုပ်ချင်တာဘာများလဲဆိုတော့လမ်းကဝေးတော့ဆဲပြီးခိုင်းလိုက်တာမြန်တယ်လေဒီနည်းပဲသုံးတယ်၄ဒါရမီအိမ်ထောင်ကိုစွတ်ဖက်တာတော်တော်များများတာကိုလုပ်ကြတယ်နေယူထားတဲ့ယောက်ျားကဘယ်လိုနေယူထားတဲ့မိမကဘယ်လိုဆိုတာမျိုးမပြောတင်ဘူးဒါရမီရဲ့ရွေးချယ်မှုကိုလေးစားရမယ်သူဟာသူ့ဘဝကိုတူနေတတ်လို့နေနေတာဒါရမီကသူ့အိမ်ထောင်နဲ့ပတ်သက်ပြီးကိုညီပါလို့မပြောမချင်းဝင်ပါစရာကိုမလိုတာငါသမီးပဲမှန်တယ်ငါသားပဲမှန်တယ်ဆိုတာကြီးပဲယူဆတာမားတယ်ဒါရမီအကြောင်းမိဘကတိတယ်ဆိုတာကလေးဘဝမှာပဲဖြစ်နိုင်မယ်ဒါရမီအကြောင်းမတိကြလို့တာဒါရမီကလူတက်မိရင်မရင်းကျင်တာမျိုးလုံးမိရင်မိဘကအံ့ဩတကြီးဖြစ်ကြရတာပေါ့ငယ်စဉ်ကတိတယ်ဆိုတာကလေးဘဝမှာမိဘနဲ့တနေကုန်ရှိနေလို့အကျင့်လေးတွေတိနေတာသူတို့အရွယ်ရောက်တဲ့အခါမိဘနဲ့အချင်းကုန်တာနဲ့လေမိဘကဒါရမီစိတ်ကိုမတိရလေပဲဆိုတာကိုတိထားတဲ့ပါတယ်ဒါရမီဆိုတာမိဘကိုအဆဆအယယပြောပြခြင်းတဲ့အရွယ်ဆိုတာအသက်၄50နှစ်အရွယ်မှာပဲရှိတာဒါကိုကလေးလိုပဲအကုန်တိခြင်းအကုန်ဖြည့်ရှင်ပေးခြင်းနဲ့ဆိုရင်တကယ်ဖြစ်ရင်တော့မိဘကိုမတိုင်ပင်ကြတော့တာများတယ်ငါပြောတာပဲဆိုတဲ့စကားနောက်ကအပြစ်တင်မှုတွေဟာပြည့်တနာကိုဖြည့်ရှင်ဖို့ဝေးကွာစေတာဒါရမီတွေကရိတ်စားမိကြတယ်ဒါရမီအကြောင်းတကယ်သာတည်ရင်ဒါမျိုးမလုပ်တင်တာကိုတိထားရပါမယ်
ဒါရမီကိုပြောဆိုဆက်ဆံပုံမှာလားအချုပ်မိပါလေရှိပါတယ်ပြင်မမှာတော့လူငယ်လူကြီးမရွေးကိုအယံအလေးထားဆက်ဆံတတ်ပါတယ်ရောရရင်လူတွေအပေါ်လေးစားမှုရှိတာပေါ့ဒါရမီကိုကြအဲ့လိုမလုပ်နိုင်ကြပါဘူးဒါရမီဆိုတာငယ်နိုင်လို့ဖြစ်နေတော့စိတ်အလိုမကျတိုင်းဒါရမီကိုနေနေတတ်တာမျိုးပါစေတနာစကားပေမဲ့အပြောမတတ်ရင်နာခါတာလူတပါဝါပါ အပြင်းမှန်ကမှတ်မထားတာမှန်ကောင်းမှန်ပါလိမ့်မယ်စိတ်ခံစားချက်ကမှတ်ထားတတ်လို့တာမိဘပြောတိုင်းမကောင်းမြင်နေဆိုပြီးဒေါသကြီးနေတတ်တဲ့ဒါရမီတွေရှိလာရတာပါစိတ်ဆိုတာအမြဲမရှိပါဘူးဒါကြောင့်ဒါရမီကိုအမြဲနားပူအောင်နေ့စဉ်ဆုံးမစကားဆုံးမနေပါနဲ့တွင်နေ့စဉ်လောက်တာတွေမှတ်ထားပြီးတပတ်တစ်ခါတစ်လတစ်ခါလောက်တာစပွဲဝိုင်းမှာအေးအေးဆေးဆေးပဲ ဆုံးမစကားတခွန်းချင်းပြောတင်တာပါတပတ်တစ်ခါမို့ဆုံးမရတာစိတ်လဲရှည်တယ်ဒါသမီးအနေနဲ့လဲမိဘကချက်ကြလက်ကြပြောတော့ညင်ရခဲ့တယ်သူ့အမားကိုဆင်ကျင်နိုင်တယ်ဒေါသပါတဲ့ဆုံးမစကားဟာပြောင်းပြန်အကျိုးတက်ရောက်ပါတယ်ဘာလို့လဲဆိုတော့ဒါသမီးဆိုတာလူသားမို့ဒေါသထွက်ရင်အရွက်တိုက်တတ်လို့ပါအစီမပြေမှုတွေကိုမလိုလားကြပါဘူးဒါပေမဲ့ညင်းဆံမရရင်တော့ မိဘနဲ့ထိတ်တိုက်ရင်ဆိုင်ခြင်းတဲ့အဝေးကိုပြေးသွားလိုက်တာအကုတော်အနည်းဆုံးအစင်ပြေဆုံးလို့ထင်ပါတယ်မိဘအတွက်လည်းမျက်စိထဲအစင်မပြေတဲ့ဒါရမီဟာသူ့ဖာတာရက်တည်နေတာကိုမမြင်ရဘူးဆိုအပူတက်တာတယ်မိဘရဲ့အဝေးမှာနေမယ်ဆိုရင်လည်းအစင်ပြေပြေမပြေပြေမိဘဒါမတိစေနဲ့မေးလိုက်ရင်အစင်ပြေတယ်ပဲပြောလိုက်ပါဒါမှအဝေးကမိဘရောဒါရမီပါ စိတ်အေးလက်အေးနေနိုင်မှာပါနှုတ်မဆိုတွေးပူနေတာနဲ့မိပါတွေစိတ်ပင်ပန်းပါလိမ့်မယ်နေ့စဉ်တယောက်နဲ့တယောက်အကုတို့ယူနေရတာမျိုးပါလို့လှုပ်တော့မလဲကိုတက်နိုင်ရင်အဝေးကနေထောက်ပံ့ခြင်းကိုလှုပ်လို့ရပါတယ်အနီးမှာပဲနေရမယ်ဆိုလဲမိပနဲ့အစဉ်ပြေအောင်နီလန်းရှာစိတ်လျှော့တာလဲလုပ်နိုင်ပါတယ်မိပါဆိုတာအဖိုးတန်ပါတယ်ဒါပေမဲ့ဒါသမီးဆိုတာလဲလူသားမို့ တူလဲတူတံဖို့တူရှိတယ်ဆိုတာမိဘများအထူးတတိချက်ရင်မိဘနဲ့ဒါရမီဆက်ဆံရေးကအစဉ်ပြေသွားမှာပါဒီဗီဒီယိုလေးကိုအစအဆုံးကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးတင်ပါတယ်ကိုစိတ်နှပြစမ်းမချမ်းသာကြပါစေ